နေ့ပြပြပေးမယ့်အကြောင်းအရာကတော့စိတ်ဖြစ်စီမှုရဲ့လွဲမားစွာယုံကြည်လက်ခံထားတဲ့အယူအဆတွေ၊ sign တွေနဲ့လက္ခဏာတွေအကြောင်းပဲဖြစ်ပါတယ်။လွဲမားစွာယုံကြည်လက်ခံထားတဲ့အယူအဆတွေ stigma ဆိုတာပါလေ။တဦးတယောက်ကိုစိတ်ပိုင်းဆိုင်ရာ၊ရုပ်ပိုင်းဆိုင်ရာဒါမှမဟုတ်လူမှုရေးဆိုင်ရာမနှစ်သက်တဲ့ဇယိုက်လက္ခဏာတစ်ခုခုနဲ့ဆက်လင်းပြီးအစိုးမြင်အပြစ်တင်တဲ့လူမှုရေးဆိုင်ရာသဘောထားဖြစ်ပါတယ်။နံပါတ်၁လူမှုဝန်ကျင်ရဲ့အစိုးမြင်အပြစ်တင်တဲ့သဘောထားဥပမာယောက်ျားလေးဆိုတော့မငိုရဘူးတန်မာရမယ်မိန်းကလေးတယောက်စိတ်ပိုင်းဆိုင်ရာအကျန်းဖက်ခံရရင်သူမရဲ့ဝတ်စားစင်ရမှုနဲ့ပတ်သက်တဲ့ဆိုတဲ့အစိုးမြင်အပြစ်တင်ခြင်းတို့ပဲဖြစ်ပါတယ်။နေမိမိကိုယ်ကိုအစိုးမြင်ပြစ်တင်တဲ့သဘောထားဥပမာပြဿနာတွေအကုန်လုံးကငါကြောင့်ဖြစ်ရတာငါတိမအေးမယ်ငါကဘယ်နေရာမှာမှမတော်လို့ဘသူကမှအပေါင်းအသင်းမလုပ်ကြဘူးစသဖြင့်စစ်ကမနှမျိုးရှိပါတယ်အဲ့ဒီအယူဆသဘောထားတွေကိုလက်ခံယုံကြည်မှုကြောင့်စိတ်ဖိစီးမှုတွေပိုဖြစ်လာတတ်ပါတယ်စိတ်ဖိစီးမှု stress ရဲ့ sign တွေကတော့မိမိရဲ့စွမ်းရည်လုံနိုင်စွမ်းနဲ့ကြုံတွေ့ရတဲ့ပြဿနာအခြေအနေရဲ့တောင်းဆိုမှုကြောင့်ခြားနားကွာဟချက်ရှိတယ်လို့သိမြင်လာတဲ့အခါစိတ်ဖိစီးမှုကိုခံစားရတတ်ပါတယ်စိတ်ဖိစီးမှုကြောင့်ဖြစ်ပေါ်လာတဲ့ရေဘူးရလက္ခဏာတွေကတော့ရုပ်ပိုင်းဆိုင်ရာအနေနဲ့ကောင်းကင်ချင်းရင်တုံချင်းကြွက်သားများတောင့်တင်းချင်းအာအိမ်ကုန်ခန်းချင်းတို့ဖြစ်တတ်ပါတယ်စိတ်ပိုင်းဆိုင်ရာအနေနဲ့အာယုံမဆူဆိုင်နိုင်ခြင်းမိမိကိုယ်ကိုအပြစ်တင်ခြင်းလှုပ်ချင်ကန်ခြင်းစိတ်နဲ့တီထွင်မှုပျောက်ဆုံးခြင်းတို့ဖြစ်တတ်ပါတယ်။စိတ်ခံစားမှုပိုင်းဆိုင်ရာအနေနဲ့စိတ်ဆိုးသောတာထွက်လွယ်ခြင်းစိုးရိမ်ပူပန်ခြင်းစိတ်တက်ကြခြင်းခံစားမှုကင်းမဲ့ခြင်းတို့ဖြစ်တတ်ပါတယ်။အပြုတ်မှုပိုင်းဆိုင်ရာအနေနဲ့အိတ်ချိန်စားချိန်မမှန်ခြင်းကနာမငြိမ်ဖြစ်ခြင်းလူအများတွားလာတဲ့နေရာတွေကိုရှောင်ကျဉ်လာခြင်းလိမ်ပိုင်းဆိုင်ရာအမှုအကျင့်ပြောင်းလဲခြင်းတို့ဖြစ်တတ်ပါတယ်။လူမှုရေးပိုင်းဆိုင်ရာအနေနဲ့တကူရည်နေခြင်းအခြားသူများအပေါ်တိမခံနိုင်ခြင်းအိမ်နောင်ရေးပြဿနာဖြစ်ခြင်းပေါင်းတင်ဆက်ဆံရခက်လာခြင်းတို့ဖြစ်တတ်ပါရဲ့ရှင်စိတ်ဖိစီးမှုဆိုတာနေ့စဉ်ဘဝမှာလူတိုင်းရှောင်လွဲလို့မရပဲကြုံတွေ့ရမယ့်အရာတစ်ခုပဲဖြစ်ပါတယ်ဥပမာကျန်းမာရေးမိသားစုအရေးစီးပွားရေးပညာရေးစသဖြင့်အဖက်ဖက်မှာစိတ်ဖိစီးမှုတွေရှိတတ်ကြပါတယ်ဒါကြောင့်စိတ်ပိစုမှုဖြစ်လာတဲ့လက္ခဏာတွေကိုသတိပြုမိပြီးမှန်ကန်တဲ့နည်းလမ်းတွေနဲ့ဖြေလျှော့နိုင်မယ်ဆိုရင်ကျန်းမာပျော်ရွှင်တဲ့ဘဝကိုတည်ဆောက်ရမှာအထောက်အကူဖြစ်နိုင်ပါတယ်ရှင်။